မနစ်ကစားပြောကလေးပြေပြွားတဲ့တကြံပေါ့နော်ညာတော့အာဘာကွာဝါလဲဆိုအခုတကြံသွားဆိုလို့ရှိရင်တယောက်တည်းမသွားဖြစ်တော့ဘူးညီမဆိုမိသားစုဆိုအမေပင်နဲ့လို့သွားဖြစ်တယ်များတယ်နောက်ပိုင်းခုကကိုတယောက်တည်းသွားတယ်ခုနောက်ပိုင်းကျတော့ပြန်ပြောင်းသွားတာကြတော့အခုမိသားစုဘာလို့ကျောက်သားတွေပြစ်ပါလာတယ်ပေါ့နော်ဟုတ်ကဲ့အာမရောကြောက်သားရကြောက်ထက်အောင်ပူကဲနေရောသူတို့လိုက်ချင်းနေရတာနဲ့တော်တော်ကဲနေရပြီအာမရောကြောက်သားရကဲတော့ကဲအာတကြံကကျွန်တော်လွိုက်ကုန်မှာရှိပါမယ်မနစ်ကတက်တော့နည်းနည်းလေးပို့ပြီးတော့ကောင်းမွန်လာရလို့ထင်ပါတယ်မနစ်ကဆိုနည်းနည်းလေးအာကျွန်တော်များဟိုတော့ဟိုတော်များအာလုံးမရကြဘူးပေါ့နော်ဒီနေ့ကတော့တော်တော်များများကိုလုံးရကြတယ်အဲမနစ်ကတက်ပို့ပြီးတော့ကောင်းမွန်လာတဲ့တကြံလို့တော့ကျွန်တော်မြင်ပါတယ်ဟုတ်အဲ့တော့ကျွန်တော်လည်းသိပြီးတော့သူကတော့ပြောမှန်ကုန်မပြောချင်ပါဘူးပြောချင်လို့ဆိုတာဒါကဟိုဒီတာစီယုံနဲ့ဒီတီးတရားရဲ့အဲဆုံးဖြတ်ချက်တော့ကိုတက်တက်ကျွမ်းတဲ့သူတွေကဆုံးဖြတ်ထားတဲ့အတိုင်းဆိုတော့ကိုရီးယားလည်းဒါတော့ကိုယ်ဆိုင်လည်းဦးစိုးလင်းတချင်းတွေကိုဒီကျောမှာဖြစ်တဲ့အတွက်ဦးစိုးလင်းကိုကျွန်တော်ကသူ့ရဲ့မိုဘိုင်းဖုန်းအတိုင်းပဲလုပ်ပေးရမှာပေါ့နော်အဲမျိုးတော့ဒါတော့စီးငင်းမှာပဲစီးငင်းအတိုင်းပဲကျွန်တော်လုပ်ပေးရမှာပဲပေါ့ဟုတ်ငြင်းချင်းအစ်စ်တီကျိုးလည်းလုတ်တယ်အဲကျိုးဆိုလည်းတောက်လျှောက်လုတ်ပြစ်တယ်အဲဒါပေမဲ့ဟိုပြည်သက်စီကိုမရောက်မရောက်ဆိုတာဒီ producer ပိုင်းရောပြည်သက်ရဲ့အယုံစူးစိုက်မှုအပိုင်းရောနေဝရဲ့လို့ထင်တယ်ဗျ producer ပိုင်းကလည်းပြည်သက်စီကိုရောက်အောင်ပို့ပေးဖို့အတွက်ချောညာအားတွေရောခွေပြန့်ကြီးရဲ့အားတွေရောနေပါတယ်ကျိုးဟိုပြည်သက်ကလည်းဒီကျိုးတကြံစင်းနေတဲ့နိုင်ငံသားတန်နိုင်ငံသား EM စောင်းလေးတွေကိုပို့ပြီးတော့စိတ်ဝင်စားနေရတဲ့အဲမှာစိတ်ဝင်စားမှုတွေနေကုန်တာပေါ့နော်ဟုတ်2008မန္တလေးတကြံပေါ့နော်ကျွန်တော်အစိုးရစားပြတဲ့ချိန်မှာမန္တလေးမှာစားသွားရတဲ့ကြံအမှန်ရတော့မှာပဲဟုတ်ကြံပြီးသွားရင်ကျွန်တော်ကားရိုက်လေးတစ်ခုပြန်ဆက်ဝင်ရမှာကျွန်တော်မပြီးသေးတဲ့ကားရိုက်ပေါ့နော်အဆက်ဟာလေးဆက်ဝင်ရမယ်အဲ့ပြီးသွားရင်တော့ကျွန်တော်လူတန်းလို့ဖြစ်မှာပါကျွန်တော်ဖုန်းကြီးဝင်ဖြစ်မယ်ထင်ပါတယ်ဟုတ်သားလေးတွေကိုချစ်ပေးရတော့ချစ်ခင်ပေးတဲ့ပြည်သက်ကြီးအားလုံးကျွန်တော်ကျေးဇူးများကြီးတင်ပါတယ်လို့ဆက်လက်ပြီးတော့လည်းသားလေးတွေကိုချစ်ခင်ပေးပါမေတ္တာထားပေးပါလို့ဟုတ်အစ်စ်တွေတော့ထပ်လှုပ်ထားပါတယ်ဟိုပြည်သက်စီကိုပို့ဖို့လည်းရှိပါတယ်ကျွန်တော်တနေ့တစ်ပုတ်တော့မနစ်ကဆိုဆော်ဂျီကလေးပြီဒီနေ့ဆို you are my everything ဆိုပြီးတော့ valentine day မှာကျော်ရဲ့ debut ရဲ့ကိုထုံးရဲ့တောင်းတော်ပြီးတော့ထွက်လာတယ်နောက်ပြီးတော့လည်းအဲ့လိုပြည်သက်စီကို online အနေနဲ့တစ်သိအခွေပဲထွက်ပြင်အောင်မှာပေါ့နော် online အနေနဲ့တစ်သိရောက်ရအောင်ပို့ပါမှာပါ